မဖြစ်ရှိတာပါမဖြစ်ရှိတာတတ်မောရင်လည်းမကြားလို့ပါရင်အဲ့လိုတကယ်ကြီးနေရှိပါဆိုတော့ तू အားပါတားရည်တယ်ပြီးသူကရည်ကြောတော်ကို तू ဖြတ်မရဘူးတခါကြာရင်လေတချို့ရိုက်ကွင်းနေဆို तू တားရည်နေလို့စောင့်နေရတာသူတိတ်သူရည်ကြောမိသွားတိတ်မလွယ်ဘူး तू မနောငယ်ငယ်တည်းကထင်းနေဘုပြရလေငယ်ငယ်တည်းကမသိတာဘာလို့လဲဆိုတော့ရုပ်ရှင်ကားကြီးရိုက်လို့ရှိရင်ရုပ်ရှင်ကားကြီးလည်းပြောတော့မယ်အတော်အပြူကြီးပေါ့မူပြီးအတော်အပြူကြီးကြောင်းလို့ပြောအတော်အပြူကြီးကရုပ်ရှင်သွားကြည့်ရင်သူကအပြူကြီးဆိုတော့မူပြီးကိုပဲခေါ်ခေါ်ဝါတာဟာသူ့ရဲ့တူတွေတူမတွေမှာအကြီးဆုံးကမူပြီးကိုအဲ့ခါကျတော့မူပြီးကသူ့နဲ့ရုပ်ရှင်ကြည့်ရဲ့အချိန်မှာပါပါသွားတယ်ပါပါသွားတော့အဲ့ရုပ်ရှင်ကားတွေရောက်လို့ရှိရင်ရုပ်ကူးယူမှုလွယ်တာပေါ့အဲ့ထဲမှာတေးဥဆောင်ကမင်းသမီးကယောက်ျားလေးလို့ဆိုရင်မူပြီးကအဲ့လိုအဲယောက်ျားလေးလို့စိတ်ဖြစ်နေကိုကလေရုပ်ရှင်ယုံနေကအပြင်းအထန်ဖြစ်ထွက်လာပြီဆိုအပြင်းရောက်လို့ရှိရင်ကိုယ်စိတ်ကယောက်ျားလေးလို့ဒီလိုတွေဖြစ်နေရအရင်ကြီးရတယ်နောက်တစ်ခုကသူတို့ကအမှဝမ်းနေတဲ့ဒရာမာနဲ့စုံးတဲ့ရုပ်ရှင်ကားဆိုရင်ဘူပြီးဘလို့ဖြစ်လာလဲဆိုပြင်ထွက်လာလေမိုင်းညို့ပြီလို့ကလေတခုခုပဲလွမ်းဆွေဘသူ့ကိုလွမ်းလို့လွမ်းမမသိအဲ့စိတ်ခံစားချက်ကြီးပါပါလာငင်ငယ်တွေကအဲ့လိုပိုးတွေကပါလာပေါ့ပြီးတော့ဟိုဘူပြီးတကြံလဲဒီတကြံဆိုရင်လည်းအများရန်ကရတယ်ပေါ့အဲမျိုးဟိုဟာနှစ်တိုင်းကရတယ်ပေါ့အဲ့တော့အနုပညာနဲ့ပတ်သက်ကကို့မှာမသိမသားလေအဲ့လိုပိုးတွေပါပါလာတာပူဆိုးသွားတာအဲ့ဂျာနယ်တိုက်ကိုရောက်တော့ပူဆိုးသွားတာအရန်လုံးချင်တော့တရုတ်ဆောင်ပြီကိုဒီတရုတ်ဆောင်မင်းသားမင်းသမီးတရုတ်ဆောင်လာတော့ကြည့်ပြီကိုကအဲ့လိုတအားလုံးချင်တာဆိုတော့ကိုရဲ့အသီးစိတ်စပြီးတိပြီဆိုတော့အဲ့အနုပညာပူပါလာတာကိုကကိုတခုမမဲ့ရပါလဲဆိုရင်မူပြီးပြောရမယ်ဆိုဟွာငငယ်ကလေရက်ကွက်ထဲမှာဘောလုံးတွေဆော့ကြဘောလုံးတွေကရက်ကွက်တော့ချားလူတွေကယောက်ျားလေးတွေကဘောလုံးတွေကန်ရမလားအဲ့လိုဘောလုံးကန်တာမူပြီးကိုလာမှန်းလားပြရနေတိုင်းအဲ့လိုလာမှန်းလားခလေးပဲကိုကကိုလေအာအဲ့လိုငိုပြီးပြေးရမှာလေအဲ့ဒါကိုလေကိုကလေဘောလုံးမှန်သွားတယ်မျက်နှာကဘလို့လှုပ်လဲဆိုတော့လေအဲ့လိုရှက်ပြီးပြေးခဲ့တာအဲ့ဒီကအာငငယ်တွေကအမလေးအဲ့ဒါကိုကိုကအခုချိန်မှတ်မိတော့ရှက်တာရှက်တာကြီးတာတော့မှရှက်တာတော့ငငယ်ကဆိုတော့အဲ့လိုလေကို့ဘောလုံးဒီတိုင်းပဲခလေးဝူဝါးနေအာပြောရဆူရမှာပါလေရန်နေတွေ့ရမှာပေါ့မဟုတ်ဘူးကို့ဘောလုံးမှန်လို့ဆိုပြီးတော့ရှက်လို့ဆိုအိမ်ထဲကအဲ့လိုလေကင်ပြေးတာအပြိုအဲ့ငငယ်တွေကအဲ့လိုအပြိုဒီမင်းသမီးတယောက်ရဲ့စိတ်ကိုအဲ့လိုအပေါဝင်နေတာအိုက်တင်လောက်တာစာပါညာဒါပေမဲ့တခုခတ်တာမင်းသမီးဆိုလည်းအာဒီလိုမျိုးလေးလေအိနေရနဲ့ပြီးတော့ကွာပဲများများနဲ့အဲ့လိုမျိုးလေးနေရမှာဒါပေမဲ့အဲ့လိုမျိုးနေဆိုမူပြမှာအဲ့လိုမင်းသမီးပုံစံတော့အပြည့်မရှိဘူးလုံးဝတဘာဝမင်းကလေးတယောက်ပုံစံအပြည့်ပဲဘာလို့ဆိုတော့ပုံပွင့်လင်းလင်းပြောတာဆိုတာတွေကလုံးဝဟန်မဆောင်တတ်ဘူးအဲ့ဒါကတော့မူပြရဲ့တဘာဝစရိုက်ကတော့လုံးဝပြင်မရဘူးဘောနော်တခါကြရင်ဟဲ့နင်မင်းသမီးဆိုတာနည်းနည်းတော့အိနေလေးနဲ့ပဲလေးတော့နေပါအောင်ဆိုတာပြောယူရတဲ့အဖြစ်ရောက်တယ်မူပြအဲ့လိုမနေတတ်ဘူးမူပြီးတော့တယောက်နဲ့တယောက်စိတ်တွေတူကြတယ်နဲ့အပုံဝင်လင်းလင်းနေပြီးတော့အပုံတို့ခင်ပုံရဲ့တမွန်ရဲ့ခင်ခင်ရဲ့အရင်ပို့ပြီးတော့သူတို့ကဟောဖြစ်တာမူပြီးကပြီးတော့မှခင်ခင်နဲ့ခင်ပြီးတော့မှသူတို့ဖွယ်ကိုရောက်တာဆိုတော့လေအပြီးတော့တွေ့တဲ့အချိန်နေဘာလို့အဲ့လိုမျိုးတွေဖြစ်သွားကြလဲဆိုတော့တယောက်နဲ့တယောက်ကအဲ့လိုဟန်ဆောင်မှုမရှိဘူးကြွားဝါမှုမရှိဘူးပဲမများကြဘူးအကုန်လုံးအာနဲ့អော်ជីချေလေတကယ်ချင်းတွေကအော်ជីဟိကြပြောကြဆိုကြဆိုတော့အဲ့ဒါကိုကြိုက်တာအဲ့လိုမျိုးလူမျိုးပဲမူပြီးတော့ပေါင်းမိသွားတာပေါ့တမွန်ဆိုလဲဝလုံးကွဲအောင်ရည်မယ်မူပြီးဆိုလဲအာတကားရည်တာတမွန်ဆိုရင်သူ့နားမှာမူပြီးနေလို့မရဘူးဘာလို့ဆိုတော့သူ့နားမူပြီးကတအားអော်လို့အကောင်ကသေးပြီးတော့အတန်တအားကျယ်တယ်တမွန်ကပြောတယ်အဲဒါအဲ့တော့ဟိုပြီးတော့ပုံဝင်လင်းလင်းလေးရှိကြတာဟာမဆောင်တတ်ကြဘူးပေါ့နော်အဲတယောက်နဲ့တယောက်လေးရှိုးတာတွေဘာတွေလည်းမရှိဘူးအဲ့ဒီအတွက်တည်းကြောင်းမို့ထင်တယ်တသားရဲဖြစ်ကုန်ကြတာပေါ့နော်တယောက်နဲ့တယောက်ခင်ခင်မင်းဖြစ်သွားပြီးတော့လေဒါကဟိုအဲ့ဒါရဲ့အကြောင်းရဲ့တစ်ပဋ္ဌာန်းဆက်တွေလို့ပြောရမှာပေါ့နော်တယောက်နဲ့တယောက်ချစ်ညီမတွေလို့ချစ်တယ်သူတို့ခင်ခင်မင်းမျိုးပြောင်းမယ်ဆိုတော့လည်းကိုကငိုချင်တာအဲ့ဒါကိုညီမတယောက်လို့အပြင်သွားအပြင်ရောက်သွားသလိုခံစားရပြီးတော့လေအဲအဲ့လိုစိတ်တွေဖြစ်တာအဲ့ဒါဆိုတော့ဘူပြေကတကယ်စိတ်ထဲကနေခင်ကြတာပေါ့နော်တယောက်နဲ့တယောက်အားနေချက်တွေတော့ရှိကြတာပေါ့ဒါပေမဲ့အဲ့အားနေချက်တွေကိုပဲတီးခံပြီးတော့တကယ်ချင်းဆိုတော့တီးခံပြီးပေါင်းကြတာ哦အဲရှိခဲ့ရင်တော့ဘူပြေကအဲ့လိုတယောက်နဲ့တယောက်တီးခံပြီးတော့အမလေးရင့်နေပြီအကုန်မကြီးရင့်နေပြီဆိုပြီးတော့လေရှောင်သွားကြတယ်မတီးကြောက်နေစောင့်ကြဆက်ပြောရင်ပြဿနာတော်တော်များအဲ့ဒါမပြောတော့ဘူးမပြောတော့ဘူးအဲ့လိုတယောက်နဲ့တယောက်လည်းအဲ့လိုတွေတီးကြရဲပေါ့နော်အဲဒါဆိုတယောက်ကိုတယောက်နားလေခွန့်လို့တီးခံမှုတွေနဲ့ပေါင်းကြလို့အဲ့ဒါကြောင့်လို့ရေရှည်ရလို့ထင်တယ်မူပြေကြီးတာပါမူပြေကြီးတာတမောရင်လည်းမကြားလို့ပါရင်အဲ့လိုတကယ်ချင်းနေရှိပါဆိုရင်တော့ तू အားပါတအားကြီးတယ်
ပြီးသူကရေချောတော်သူကဖြတ်မရဘူးတခါကြရင်လေတချို့ရိုက်ကွင်းနေဆိုသူတအားရည်နေလို့စောင့်နေရတာသူတိတ်သူရေချောမိသွားတိတ်မလွယ်ဘူးသူကိုလို့ကိုကျွမ်းကြပြီးသားဆိုတော့လေကျွမ်းကျင်ကြပြီးသားဆိုတော့ဟိုမိုးပြီးတော့အနေနဲ့သူပြီးတော့ရွယ်သူဆိုတော့အဲ့လိုမျိုးအလေအလုံးလုံးနေရတဲ့အချိန်မှာတယောက်နဲ့တယောက်တွေ့ရတာခင်းရင်းနေ။ဟိုအားတဲ့အချိန်ကျမှတွေ့ကြတော့လေလေ။အားတဲ့အချိန်မှာတွေ့ရတဲ့အတွက်အလုပ်ကိစ္စကိုတိတ်မပြောကြအောင်။အလုပ်ကိစ္စပြောရင်တွေ့ရတဲ့အချိန်နည်းလို့လေ။တခုခုပြောပြောရည်ကြတာ။အော်ရည်ကြ။အဲ့လိုစိတ်လွတ်လပ်လွတ်နေကြတာများတယ်။အလုပ်ကိစ္စဆိုရင်ဒါကဒီလိုဒီလိုရှိရဲ့။အရန်မှားမှသာဥပမာအမူပြေးတခုခုလေးအဲလိုက်လွန်တာမှားပါမှာဆိုလို့ဒါဝိုင်းမီသတိပေးတာတွေအဲတောင်တငယ်ချင်းတောင်အဲ့လိုလေးတော့ရှိရဲ့ဟိုလိုမျိုးလုံးတဲ့ချိန်ညာမှာတော့သူ့အကြံဉာဏ်ပေးတာပါညာကြတော့ तू อ่ะ तू อ่ะ तू တီးပြီးသားတီးလို့လဲသူ့မှာနံပါတ်1ဆိုတဲ့နေရာကိုရောက်ခဲ့ထားတာဆိုတော့လေအောင်မြင်တဲ့နေရာကို तू ရောက်ထားပြီးပြီဆိုတော့သူ့မှာကိုရီထက်တောင်အများကြီးတီးပါတယ် तू อ่ะဟုတ်ဟုတ်သူ့အနေနဲ့ तू ဘောနော်ဘိုးဘီရောကကြတော့တရုတ်ဆောင်သမားဆိုတော့တရုတ်ဆောင်တာပိုကြိုက်တယ်အော်အဲ့ဟာကြတော့လေပရိသတ်နဲ့ဒီကိုဗစ်ဒီကာလတွေမှာအထက်အပြင်မထွက်ရတဲ့အချိန်မှာလုံးကြရတဲ့အလုပ်တွေဆိုတော့လေပရိသတ်နဲ့အဆက်မပြတ်သွားဘူးပေါ့ဒါလောက်ပါပဲဟိုကိုအားပို့အပူပြီးအားရဆိုရင်ကိုကတယောက်ဆောင်တာပို့အားရတာလေတယောက်ဆောင်မဲ့လုံချင်တာပေါ့မင်းရောက်ကြောက်လေးနဲ့လက်ဆက်ပြီးတော့မင်းမင်းကရောက်ကြောက်ရွှေလင်းလက်နဲ့လားမင်းမေရလေ तू ကအဲ့လိုမျိုးဟိုမူပြရောပကွန်ကလော့တော့ဆိုတာရွာရှိအဖိုးကြီးရွာပေါ့အဲမိမိရဲ့အဖေရွာအဲ့မှာကျတော့သူတို့ကတရွာလုံးကငပိငချောက်ဒီလောက်တာပဇွန်ချောက်အဲ့ရွာကြီးရောက်လို့ရှေ့မူပြရောဧကန်ဧည့်သည်သွားလောက်ကြမယ်လင်းအဲ့ကြပဇွန်ချောက်တုတ်နဲ့ဧကန်လားပဇွန်ချောက်တုတ်ဆိုတော့ပဇွန်ချောက်ကြီးအကြီးကြီးအဲ့တော့မိမိကဟိုတလောကအဲ့လိုမျိုးရွာအလှသွားရင်းနဲ့အဲ့တူတော့ဟဲတယ်အဲ့ဒါဆိုအတော်ပဲဒီမှာသူတငယ်ချင်းလည်းရှိတယ်သူတငယ်ချင်းထမင်းဆိုင်ရှိတော့အမမအဲ့ထမင်းဆိုင်ကိုသွင်းတာသွင်းနေမှမမင်းကချောက်ကကောင်းတော့အဲ့လိုဟိုကလည်းအဲ့လိုဒီလက်လန်းမီတလောက်ကတော့စားကြရပေါ့နော်မှားကြရအဲ့နမယ်ရီဘာရီနဲ့တော့မမင်းကတိတ်မလုပ်ထားတော့ဒါမဲ့သူ့ကိုပေးထားရွှေလင်းလက်လို့ပေးထားတယ်မမင်းကိုဟိုအွန်လိုင်းနဲ့ဒလီရီပို့လောက်ထီတော့ကြီးကြီးလုတ်တော့မဟုတ်ပါဘူးတက်သူသူတငယ်ချင်းနဲ့ဒီထမင်းဆိုင်တွက်ကိုသူရွာနေမှားမှားပြီးတင်ငါချောက်ကောင်းတဲ့ခါကျတော့အဆက်မပြတ်ကုန်တာမလုတ်မအားရဘူးအခုအဲ့သူအဲ့ဒါသွားလုတ်လာပြီးပင်ပန်းပြီးအိတ်ပျော်နေတာသူအိမ်ဘုတ်ကိုသွားမေးရမယ်မိကပြပြောသလိုလေးဆက်နဲ့ပုတ်တာမဟုတ်လက်နဲ့ပုတ်တာပါဆက်ပုတ်မဟုတ်ဘူးလက်ပုတ်အမလေးအိမ်ဘုတ်ပြောတာတကားတော့တအားတော့တွင်သွားတော့ပဲဟုတ်တယ်အခုလည်းအဲ့ဒါမီးသွေးနဲ့ပုတ်ထားတာပါလက်ပုတ်ပါမမရသူ့အသူအပျော်လို့တာဘယ်လိုပြောရမလဲဟိုဟာတပြောရမယ်ဆိုရင်လေဟဲ့အရင်မရရင်ဒီပစီကမြရင်ပြီးရောတာအလကားစားမမရလို့သူတို့ပြင်းနေမှာဆိုလို့လုတ်တဲ့အလုပ်ဆိုတော့လေအဲ့တိုးချဲ့ဆိုအဲ့လောက်ကြီးလဲစီဟိုပစ္စည်းကောင်းတော့လေပစ္စည်းကောင်းကောင်းလေးလုတ်တာဆိုတော့နည်းနည်းတော့ရှားမယ်ထင်တယ်အဲ့တော့အများကြီးဟိုလိုကြဲကြဲတုန်နေလုတ်ဖို့ဆိုတော့တိတ်မလို့သူတို့တွေကဟိုစားလေးကလည်းပေါ်သေးတာပြီးတော့အေးကွန်လည်းနှွာသေးတာပြီးတေးချလည်းမီးနဲ့ဖုတ်တာဆိုတော့အရန်လက်ဝင်ကြရတယ်သူအဲ့တော့တနိုင်တစ်ပိုင်းလေးပဲသူလုတ်တယ်တော့အရင်များလာရင်လည်းသူမနိုင်ပါဆိုလို့ပေါ့အဲ့ကြရင် quality မြင်ကြမှာကြောက်လို့တဲ့အမလေးချိန်မိုးနေရပဲဒီငါချောက်တယ်ရအဲ့လိုအဲ့လိုဟုတ်အားကြောင့်မူပြီးတော့ live မလွင့်ဘူးတခါမှမရောမေးဘူးသူကသူ့ကိုခြေပြီးတော့ရောင်းလာကောင်းကုန်တယ်လေအဲ့တော့ तू ကလေအကဝါနာပါတာအခုတော့အဲ့ဒါခိုင်လေးကြီးကျော်ရှိကိုပို့ရမှာပေါ့နော်အကဝါနာပါလို့ဆိုတာအကချင်တယ်အကတင်ချင်တယ်တန်းနဲ့ဟာတော့မသိသေးဘူးအခုလောဆယ်တော့ तू ကစာနဲ့အကနဲ့ပြီးအားကစားဝါနာပါရဟုတ်မူပြီးတော့လင်မယားနှစ်ယောက်လုံးမှလေမျိုးဘာဖြစ်စေချင်လဲဆိုတော့ဟာလူရန်ကတော့အကောင်းကြီးဖြစ်ချင်တာပေါ့နော်ဒါပေမဲ့လည်းလေဟိုသူ့ရဲ့အပေါ်မှာပဲမူတည်ပြီးတော့ဟိုသူဝါနာပါတဲ့အပေါ်မှာမူတည်ပြီးတော့ပဲထိမ့်သိမ့်တဲ့မှတ်ပြီးသွားမယ်အဲကိုဖြစ်ချင်တာအတင်းလှုပ်ယူတဲ့မိဘရဲ့မှာတော့မူပြီးတတ်နိုင်များမပအောင်ထိမ့်မယ်ပေါ့နော်ဟိုလမ်းကြောင်းမှားမှသာကွာဒါမှားနေရဲ့တမီးလေးစင်ကျင်မှာပြင်ပါလို့ပဲပြောမယ်ပေါ့ငါလိုချင်တဲ့လမ်းကြောင်းကိုသွားဆိုတာကြီးရတော့မူပြီးမလုပ်ဘူးပေါ့အကဝါနာငငယ်တဲ့အမူပြရလဲအကဝါနာပါတော့ဆိုတော့ तू ကအခုဒန်ဆာပေါ့သွားတော့ဒီဘက်ကလူငယ်ဆိုတော့ဒန်ဆာမမကလည်းဝါနာပါတယ်တခါတော့ကမမေတင်ပေးဆိုလို့လေအကတင်ပြရသေးတယ်ပါတယ်ခွန်းဒါမဲ့ပင်မန်းနေပေါ့နော်ပညာရေးတော့မူပြရအရင်ဦးစားပေးမှာပါပညာရေးဦးစားပေးပြီးတော့မှပဲဝါနာပါတဲ့ဟာကို तू လုတ်ခိုင်းပါဟုတ်အော်မလီဟွာတော့လီစာတော့ဟွာတော့ဗလန့်ပင်မအဲ့ဒါနဲ့တစ်ချိန်လုံးပဲအဲ့ဒါကီပေါ့နဲ့အဲ့ဘလက်ပင်ရဲ့အဲ့ဒါနဲ့ကိုရီးယားပဲကိုရီးယားစကားရောင်သူလေးသူဖုန်းနဲ့ကြီးတက်နေပြီအဲ့လိုတွေသူကသူကြိုက်ဆုံးပဲအဲ့ဒါအဲ့ကြောင့်သူကတချင်းဆိုပြီးကတော့သူကြိုက်တယ်လို့ပြောတယ်တခါတော့တခုခုဆိုဇွဲရှိရှိလောက်တက်တယ်ဟောသူကအခုကကောင်းတဲ့အကျင့်လေးလေဖေရောမေရောရဲ့ကောင်းတဲ့အကျင့်လေးရှိသလိုဖေအေးနဲ့မေအေးနဲ့မကောင်းတဲ့အကျင့်လေးလေသူပါရှိရဲ့
တော့အကုန်အမွေစက္ကန်တာတာကောင်းတာမကောင်းတာသူ့မှာအကုန်ရှိတယ်သူစက္ကန်တာလေဒါပေမဲ့ကီးရအေးတော့ကောင်းတာများပါတယ်အခါကျရင်ကိုကလေသမီးဆိုတော့အာဩယူရတယ်သူဘယ်လိုပြောမလဲဟုတ်အရန်စိတ်ထားတာဟိုအေးချမ်းတာကိုပြောတာလေဟိုတခါကျကိုကတယောက်တည်းမှုချတော့သမီးအဲ့လောက်စိတ်ကိုထားထားရင်အနိုင်ချင်းခံမယ်လို့တော့အခါကျရင်ပြောယူပါတယ်အမှန်တော့မဟုတ်ပါဘူးသူကသူဒီလူတကယ်ချင်းနေရမှာဆိုအဲ့လူတယောက်ကစိုးနေရဆိုလဲသူအဲ့လူတယောက်စိုးနေအောင်သူသိတယ်ဒါပေမဲ့အဲ့ဒါကိုဘလို့ရှောင်ရမယ်ဆိုလဲသူသိတယ်အဲ့ဒါကြောင့်ကိုကလေသူ့အံ့ဩနေရပါဘောနော်ဟောသူအခုတည်းကသူကတော်တော်သိနေပြီလူမှုဆက်ဆံရေးနဲ့ပဲတော်တော်သိတယ်ဟောအော်မိုးပြေကူမိုးပြေလုံနေတဲ့ YouTube Channel လေးကိုဘောနော် Minimi Actress Entertainment YouTube Channel လေးကိုလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ပရိတ်သတ်ကြီးလည်းကျမ်းပါပါစေချမ်းသာပါစေကကြီးသုံးမမကျော်လောလွတ်မြောက်နိုင်ပါစေလို့မိုးပြေကဆုမွန်ကတောင်းပေးပါတယ်ရှင်ကျေးဇူးပါ